ယခုပြောပြမှာကတော့ဘရင်ရဲ့အချိန်ရောသုံးခဲ့တဲ့ဇလင်းမင်သားကြီးမောင်ဦးအကြောင်းဖြစ်ပါတယ်။ဇလင်းမင်သားကြီးမောင်ဦးဆိုတာတော့သခိုင်းမင်းရဲ့မိဖုရားကောင်ကြီးရှင်မင်းနုခေါ်နမရောမေနုရဲ့အကူဖြစ်ပါတယ်။ဇလင်းမျိုးကိုနောက်အခါမှာစားရတဲ့အတွက်ဇလင်းမင်သားကြီးလို့ခေါ်ပါတယ်။မောင်ဦးကိုထောင်သိမ်းမှုတိဟကြော်စွာနဲ့ဥလုံနဲ့ဒေါငေတို့ကစုံဖက်ရမှာမွေးဖွားဖွဲ့ရဖြစ်ပါတယ်။မောင်ဦးဟာဇလံခုံရွာအနီးမြင်းပေါက်ရွာသူမမင်းသားနဲ့လက်ထပ်ခဲ့ပါတယ်။ဒါနောက်တမီးတော်နှစ်ပါးဖွားမြင်ပါတယ်။တမီးတော်အကြီးကတိရိတုကလျာအမြိုင်မျိုးကိုစားရပါတယ်။တမီးတော်ငယ်ကတိရိတုတယတနာစကုမျိုးကိုစားရတာဖြစ်ပါတယ်။ဇဂိုင်းမင်းနန်းသက်တဲ့အခါမှာညီတော်ဖြစ်တဲ့တရက်မျိုးစားကိုသာယာဝတီမျိုးကိုစားစီပြီးမင်းသားရေရထားခဲ့ပါတယ်။ရောက်ပါတော့မောင်ဦးကိုလည်းတဒူဓမ္မရာဇာဘွက်ကိုအနိမိဆလင်းမျိုးကိုစားစီခဲ့ပါတယ်။ဆလင်းမျိုးစားမောင်ဦးဟာမင်းကြီးမင်းသားမဟုတ်ပေမဲ့မင်းသားအဆောင်ရောင်ခံစားခွင့်ရထားတာဖြစ်ပါတယ်။မောင်ဦးတို့မောင်နှမဟာသခိုင်းမင်းသားကိုဩဇာအာဏာတီးပြီးတော့ခြေလှယ်နေကြတာဖြစ်ပါတယ်။မောင်ဦးဟာမင်းကြီးမင်းသားအဆောင်ရောင်နဲ့လွတ်ယုံလဲတက်ခွင့်ရပါတယ်။နှမ်းသွင်းယာဓုအတင်ချကိစ္စတွေကိုလည်းခြေလှယ်ခဲ့ပါတယ်။သူတို့မောင်နှမကိုစန့်ကျင်တဲ့လူဆိုလို့ရှိရင်ဘရင်အဆွေမျိုးတွေတော့မရှောင်ပဲတုတ်တင်ကြပါတယ်။ဒီလိုနဲ့ကြာလာတော့အင်းဝနှမ်းသွင်းမှာမောင်ဦးတို့မောင်နှမကိုကြောက်ရွံ့လာကြတာဖြစ်ပါတယ်။နောက်ဆုံးတော့မောင်ဦးဟာအင်းရှိဥပယာစာသာယဝတီမင်းသားကိုတော့လှုပ်ကြံထိနှံသိမ့်ပိုက်ဖို့တိဖြစ်လာပါတော့တယ်။ဖြစ်လာတဲ့ပြဿနာကတော့ပထမကျော်ဘွဲ့ခေါ်တဲ့ယဟန်သာမဏေတို့အကြားမှာဖြစ်ပြီးရတဲ့ပါရာယီဘွဲ့ဖြစ်ပါတယ်။သာဝတီမင်းသားကူးကွယ်တဲ့ကြောင်းနဲ့ဥဥကိုကိုယ်တဲ့ကြောင်းအပြိုင်ဆိုင်ဖြစ်ခဲ့ပါတယ်။ဒီချိန်မှာဥဥကိုကိုယ်တဲ့ကြောင်းကပရမောကျော်ထွက်မဲ့အလားအလာမရှိဘဲနဲ့တာဝရီမင်းသားကိုကိုယ်တဲ့ကြောင်းကပရမောကျော်ဖွဲ့ရရင်တည်ချတဲ့ယဟန်တော်ရှိနေခဲ့ပါတယ်။ဒီလိုနဲ့ဒီယဟန်ကိုဥဥကမလုံးနေပြီးတော့သူကိုကိုယ်တဲ့ကြောင်းကိုပင့်ဆောင်သွားခဲ့ရမှဘယင်တိပေါက်ကြွားထားခဲ့တဲ့ပြဿနာဖြစ်ခဲ့ပါတယ်။ဒါပေမဲ့ဆရာတော်ဥပုပ်ကကြားဝင်ဖြေရှင်းပေးခဲ့ပြီးတော့ဒီဖြေဆိုမဲ့ယဟန်ကိုစာဆိုခွင့်လည်းပိတ်ပြီးတော့နယ်တို့ပြန်လေးပို့ခြင်းပြန်ဖြေရှင်းခဲ့ပါတယ်။မောင်ဦးရဲ့ယာဇမန်ပါဝင်ပတ်သက်မှုတွေကိုအင်းဝနန်းသိန်းကိုရောက်ရှိခဲ့တဲ့နိုင်ငံခြားကုန်တဲ့ Hကိုကြအမတန်တခုမှဒီလိုဖော်ပြထားပါတယ်။မိဖုရားကောင်ကြီးရဲ့အကိုမောင်ဦးဆိုသူဒီမင်းသားကြီးဘွက်ခံယူပြီးတော့ထုတ်ကိုင်းကိုကောင်းဆောင်ပါတယ်။စိုးရှင်နိုင်စူပွေရှင်နိုင်ပွေတူလည်းဖြစ်ပါတယ်။မာနလည်းကြီးပါတယ်။ခက်လည်းခက်ထန်ပါတယ်။ရဲလည်းရက်ဆက်တယ်။လက်စားချီလို့တဲ့စိတ်ထားလည်းရှိပါတယ်။ယာရုယာခံလူချင်းရင်မင်းသားကြီးကိုလက်ဆောင်ထိုးဖို့ကလွယ်လွယ်ရနိုင်တယ်လို့လည်းကြားပါတယ်။မင်းသားကြီးကဒီနေ့အဖြစ်စီးပွားဖြစ်ထွန်းနေပုံရတယ်။တိုင်းလူပြည်သားတို့ကလည်းသူ့ကိုမုံလဲမုံကြတယ်ကြောက်လဲကြောက်ကြတယ်ဒီနာရရာကိုဆက်ခံရင်စိတ်ကြံနေတဲ့မင်းသားရဲ့အကြံစီကိုလို့ရည်ကြံရည်မရှိတဲ့ဘယင်ကတပါးတတိုင်းပြည်လုံးတည်ကြတယ်လို့ဖော်ပြခဲ့ပါတယ်ယခုကဲတော့အုတ်ချုပ်တဲ့ဘယင်ကလည်းသူ၏မိဖုရားကောင်နဲ့ရောက်ဖတ်တလွဲတွေလုံနေတာကိုမသိသလားတိလျက်နဲ့မသားတာလားတော့မပြောတတ်ပါဘူးဒီလိုနဲ့ညီတော်အင်ရှိနုတို့မောင်နှမဒန်ကိုမခံနိုင်တဲ့အဆုံးမှလူသူစုဆောင်တော့အင်းဝါကိုပုံကံပါတယ်အင်းဝါကိုကြားရပါတယ်ဒီလိုနဲ့မောင်ဦးတို့မောင်နှမလည်းကိုမြတ်တုတ်တင်ခြင်းမှာပါကြရပါတော့တယ်ဒီလိုနဲ့ဘရင်ရဲ့ဩဇာအာဏာကိုတော်လဲတသိမ်းနဲ့ပြီးသွားတာဖြစ်ပါတယ်တို့ကတော့မြန်မာဘရင်လက်ထက်မှာဘရင်ရဲ့ဩဇာအာဏာကိုတုံးပြီးတော့လုံနေတဲ့လူများကိုခေတ်ခေါ်နေဆိုရင် 1 and half လို့ခေါ်မှာဖြစ်ပါတယ် 1.5 ပေါ့သူကဝန်ကြီးချုပ်သူကသမ္မတမဟုတ်ပေမဲ့လည်းသမရရဲ့လုံပိုင်ခွင့်ဝန်ကြီးရဲ့လုံပိုင်ခွင့်ကိုကြားဝင်ပြီးတော့ကြော်လွန်လုပ်တဲ့လူမျိုးတွေများခြားနိုင်ငံပါရောနိုင်ငံအနှံ့ပါးများရှိခဲ့တာဖြစ်ပါတယ်သူတို့ဟာကုရုကံအကြောင်းကြောင့်ဒီလိုနေရာမျိုးကိုဘယင်မဟုတ်ပေမဲ့ရရှိခဲ့ပြီးတော့ဩဇာအာဏာလဲမလျော်ကံသုံးရင်တော့သူတို့ရဲ့ကုရုကံရှင်ရှိသလောက်တာသုံးခွင့်ရမှာဖြစ်ပြီးဘလူဝဲတကယ်လို့မလျော်ကံမှာအသုံးပြုနေပါစေယခုဇလင်းမင်းသားမောင်ဦးလူမျိုးသူရဲ့ဩဇာအာဏာကိုထိမ့်မဲ့လူတွေပေါ်လာမှာဖြစ်ပါတယ်ဥမာသာဝတီမင်းတို့လိုမျိုးဆရာတော်ဥပုပ်တို့လိုမျိုးသူတို့မလျော်မကန်လှုပ်ပေမဲ့လည်းသားနိုင်မဲ့လူထိမ့်နိုင်မဲ့လူဟာစောင့်ရှောက်ပြီးတော့လောကပါလနတ်များကဲ့သို့လောကပါလလူသားများကဲ့သို့သူကဲ့သို့တော့မကောင်းမှုကိုရာဇဝတ်ပေးပြီးစ
ိုးတဲ့စကားအတိုင်းပဲသူတို့ပြုလုပ်ခဲ့တဲ့ပြစ်ဒဏ်ကိုအပြစ်တွေကိုသူတို့ပြန်လဲတစ်ချိန်ကျရင်ခံစားရတာလေးဖြစ်ပါတယ်။ယခုပေါ်ပြခဲ့တာကတော့မြန်မာရာဇဝင်ထဲမှာဘယင်ဤဩဇာအာဏာကိုမလျော်မကန်သုံးပြီးတော့ကြော်လုံတဲ့ဇလင်းမင်းသားကြီးမောင်ဦးအကြောင်းဖြစ်ပါတယ်။မိတ်ဆွေများအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။